မိတ်ဆွေအားလုံးကိုစိတ်နှပြကျမ်းမာတည်တဲ့ကျမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်စွန့်ဆောင်တော်မူနိုင်ကြပြီလင်ကံညာဝရိယ၃ချက်လုံးအာကောင်အောင်လေးကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျဒီတပတ်တာအတွင်းမှာမိတ်ဆွေတို့ဂျုံလာနိုင်ပွဲရှိသောကံကြမ္မာအချို့အကြောင်းအဆိုးကောင်းလေးတွေနဲ့ကိုယ့်ရဲ့လုပ်ငန်းဆောင်တာအခြေအနေအရရကိုချိန်ဆပြီးတော့ညှိနှိုင်းပြီးတော့ကံကြမ္မာရွှေတွေကကြီးပျော်ပျော်ပါပါဖွင့်လိုက်ကြပါစို့ခင်ဗျတောက်ကြသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ခင်ဗျဒီလိုရက်တွေကိုဟောရတာကဝမ်းသာဖို့ကောင်းပါတယ်ထူးထူးခြားခြားယာရုတိုးတာတို့ဝင်ငွေတိုးတာတို့ကို့လုပ်ငန်းအင်းနဲ့အားနဲ့အချိန်ဟုံမြင့်လိုက်နိုင်တာတို့ဆိုတာတွေဟာဒီလိုကိမျိုးမှာကြုံရတတ်ပါတယ်ဒါကြောင့်ကံကြမ္မာအခြေအနေကတော့ပေးနေပါပြီကို့ဘက်ကငွေအားလူအားအကြံဉာဏ်အားတွေရှိသလောက်စိုက်ထုတ်ပြီးတော့စူးစမ်းစေချင်ပါတယ်ကံတကားပွင့်လုံးမှာအယမိစူးစမ်းစေချင်ပါတယ်ခင်ဗျထူးထူးခြားခြားအောင်မြင်မှုတွေစီးပွားတက်ဝင်ဝင်တိုးမှုမျိုးတွေကြုံရနိုင်ပါတယ်ပတ်ဆိုင်အိတ်တာကြီးကြီးချက်ထားလို့ဝန်သာအရတိုက်တွန်းရမယ့်ရမျိုးတွေဖြစ်ပါတယ်အထူးသဖြင့်အထည်အလိုက်တို့ထီဖနတ်တို့လျှက်စစ်ပစ္စည်းဓာတ်စီဒီဇယ်ဓာတ်တူနှံနွားစနေနယ်လုပ်ငန်းတွေဌာနဆိုင်ရာတွေနဲ့ဆက်သွယ်ချိတ်ဆက်ပြီးတော့လုပ်ကိုင်းတဲ့လုပ်ငန်းမျိုးတွေလေလံကန်ထရိုက်ဆိုင်ရာလုပ်ငန်းမျိုးတွေနိုင်ငံခြားလူမျိုးကြားနဲ့ဆက်နွယ်ချိတ်ဆက်တဲ့ကိစ္စမျိုးတွေပို့ပြီးတော့အချို့တို့အောင်မြင်နိုင်ပါတယ်ကိုကနေပြီးတော့ဆွေမျိုးသားချင်းမိတ်ဆွေလှုပ်ဖို့ကံမဲ့တွေကိုကိုကြီးပေးကန်ထောက်ပံ့လှူဒန်းမဲ့အစီအစဉ်မျိုးရွေကြက်မျိုးလဲအောင်မြင်သွားနိုင်ပါတယ်ခင်ဗျထီဝါဒနာပါရင်ခွန်ကနန်းလေးကနန်းနဲ့စရတီကိုထိုးအောင်ပါဒီလိုရက်တွေမှာတံမိုးကြီးပစ္စည်းဝယ်ခြင်းရောင်းခြင်းတို့ကုန်ပစ္စည်းတူလောင်စုဆောင်ခြင်းတို့လဲပြုလုပ်တင်ပါတယ်သတိထားစရာကတော့အထက်လူကြီးကတမျိုးအောက်လက်ငယ်သားကတဖုံးကြားထဲမှာကလန်ကလန်လေးတွေညက်တတ်တယ်တာသမီးအောက်လက်ငယ်သားအလုပ်သမားကိစ္စစာပြက်စာတန်းစင်စရာကိစ္စများတော့သတိထူးစေခြင်းပါတယ်ခင်ဗျနေပြည်သူတွေအတွက်ကိုချစ်သူရီစာရဲ့ခကြီးနဲ့ပတ်သက်တော့အဝေးပြပနဲ့ပတ်သက်တော့တရင်ကောင်ကြားရတာပါလေအိမ်အောင်ရှင်များအတွက်ကြတော့ဟိုဘက်ဒီဘက်တငယ်ချင်းမိတ်ဆွေအပေါင်းအသင်းကိုအကြောင်းပြုပြီးတော့စိတ်သဘောကွဲစရာလေးတွေဒိတ်ထားပါလိမ့်မယ်ကက်တလူရက်တွေမှာညံ့နာခိုက်တာလေးတွေများကြုံခဲ့မယ်ဆိုရင်ပြေပြောက်ရော့ပါပြီးတော့ကောင်းကျိုးချမ်းသာများရရှိစေဖို့အတွက်မြတ်စွာဘုရားမှာနန်းကြီးတို့လှူဒန်းပြီးတော့ဆူတောင်းခြင်းအဖြစ်ကံကြမ္မာရွှေတွေကကြီးပွင့်လန်းဖို့အခြေအနေခွင်လန်းကောင်းများပေါ်ပေါက်စေပါလိမ့်မယ်ခင်ဗျ